ရှမ်းပိနဲ့မြောက်ပိုင်းမူဆယ်ကျဆင်းကျော်နဲ့ထိစပ်နေတဲ့ဝမ်တိန်တရုတ်နယ်စပ်ကပိုးမအုပ်တဲ့ကုန်တုံးလောင်းယုံမှာတရုတ်ငွေယွန်သိန်းတထောင်စက်သိန်းပေါင်း၄သိန်းစက်တန်ဘိုးရှိတဲ့ပဲတန်ချိန်တောင်းချီချိန်ပိတ်ခံထားရလို့များစွာနှစ်နာဆုံးရှုံးနေရတယ်လို့ကုန်တယ်တွေကပြောပါတယ်မြန်မာတရုတ်နိုင်ငံကုန်တယ်လုပ်ငန်းရှင်တွေပိုင်တဲ့တရုတ်ဘက်ကပို့ကုန်ဖြစ်တဲ့ပဲကုန်တွေတရားမဝင်လမ်းကြောင်းကနေဝင်လာတယ်လို့ဆွဆွဲအကြောင်းပြချက်နဲ့ကျိပိတ်ခံရတာဖြစ်တယ်လို့နေဆက်ကကုန်တယ်တွေကပြောပါရယ်ပြီးခဲ့တဲ့ဧပြီလ24ရက်နေ့ကစပြီးကျိပိတ်ခံထားရတာဖြစ်တယ်လို့ဆိုပါရယ်ကျိပိတ်ခံရတာကြောင့်နှစ်နာဆုံးရှုံးသွားတဲ့ကုန်တယ်တွေထဲမှာမြန်မာကုန်တယ်တွေကအများစုဖြစ်ပြီးတရုတ်ကုန်တယ်တွေကလည်းအနည်းငယ်ပါဝင်ပါရယ်အဲ့ဒီကုန်တယ်တွေကိုကိုယ်စားလှယ်အဖြစ်တရုတ်နိုင်ငံဖတ်ချက်မှာအခွန်ဆောင်မှုလုပ်ငန်းတွေဆောင်ရွက်ပေးနေသူတွေလည်းဖမ်းဆီးခံထားရတယ်လို့ဆိုပါရယ်ဒါအပြင်အဲ့ဒီကုန်တယ်တွေနဲ့ပတ်သက်ပြီးတရားမဝင်လမ်းကနေဝင်ရောက်လာတယ်လို့ဖိအားပေးလက်မှတ်ထိုးခိုင်းနေတာတွေလည်းရှိနေတယ်လို့ကုန်တယ်တွေကပြောပါရယ်။ဈေးပိတ်ခံထားရတာကြောင့်နေဆက်ကုန်တယ်တွေရဲ့ပဲတန်ချိန်1000ကျော်ခန့်ကုန်ပစ္စည်းကာလတန်ဖိုးတရုတ်ယွန်ငွေ3000ကျော်ခန့်နှစ်နာဆုံးရှုံးနေရပြီးနေဆက်ကုန်တယ်တွေအနေနဲ့ညှိနှိုင်းဆောင်ရွက်နေပေမဲ့လည်းအခုချိန်ထိအဆင်မပြေသေးဘူးလို့ကုန်တယ်တွေကပြောပါရယ်။